ရှမ်း ပြည်မြောက်ပိုင်း အရေးသွင်းမြင့် လက်ဖက်ချောက်ဖြင့် ထုတ်လုပ်ထားသော မြန်မာ လက်ဖက်ရည် စစ်စစ်အရသာ Authentic မြန်မာ တည်တော်ရင် ခံစားပါ လူစုလူဝဲနဲ့ ဝန်ရံ ထောက်ခံပွဲတွေ မလုပ်ဖို့ အမျိုးသား ဒီမိုကရေစီ အဖွဲ့ချုပ် LND ပါတီက ပန်ချထားပေမဲ့ မန္တလေးဒေသကြီး ပသိမ်ကြီးမြို့နယ်က ကျေးရွာ 15ရွာ စုပေါင်းပြီး အေယာဝတီ မြို့ အတွင်းမှာ အင်အား 1000 နီးပါးနဲ့ LND ပါတီကို ဝန်ရံ ထောက်ခံကြောင်း ပြသခဲ့ပါတယ် ဓမ္မကျ တန်ဖိုကျွန်း ဟင်းရွက်စု ဂျိုင်ကြီး ကျွန်းစင်အာလောင်ပျော်ပဲဝင်းချံညောင်ခွဲစတဲ့ကျေးရွာ 15 ရွာကစက်လေမော်တော်တွေနဲ့ အင်အား 1000 နီးပါးကမြေကမ်းဘေးကကျေးရွာတွေမှာလှည့်လည်ခဲ့ကြတာပါနိုင်ငံတော်အတိုင်းအမြန်ပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ရဲ့လို့ရကိုကြိုက်လို့အားပေးဝင်းရံတာဖြစ်တယ်လို့ဦးဆောင်သူတူပြည့်တဲ့ဦးတင်ရှင်ကပြောပါတယ်ဓမ္မကျားလို့တန်ဖိုကျွန်းကိုဝင်းရွက်စုဂျိုင်ကြီးကျွန်းစင်ဒီအာလောင်ပျော်ပဲဝင်းရံညောင်ခွဲအဲရဲတို့တဲတွေပဲညောင်ရဲလာအဲ့လို ဘာလို့ဘာလို့ဆောင်ကနေပြောတာပြီးတော့ဝိုင်းအောင်ပန်ဖို့ကြောက်အဲအင်အားလေးနဲ့ပြောမယ်ဆိုရင်တော့ကျွန်တော်တို့2000ကျော်တော့ရှိမယ်။ဘောနော်ဒါနိုင်ငံတော်ဘောဆောင်စုကြီးရဲ့လောရက်တွေကိုသဘောကျနှိမ့်ချကြလို့အားပေးပြီးတော့ဝန်ရံကြတော့အားလုံးဝန်တော်ကျေးဇူးတင်ပါတယ်။လက်လာတော့အမှန်အရစီတရားတော့ဒီကရေကြောတစ်ချောက်ဖြစ်တဲ့ချင်းအားကြီးညောင်ကို အဲ့နောက်ဖက်ဟိုပါပြောပဲအားလုံးပဲသူတတိယအူကအဲ့ပြည်နဲ့နှဲ့မှာအန်အန်ဒီပါတီဘိုးအွန်လိုင်းရေးကော်မတီကလေအော်တိုဘာ3ရက်နေ့ကလူစုလူဝဲနဲ့ဝင်းရံထောက်ခံတာတွေမလုပ်ကြဘူးပန်ချားစာထုတ်ခဲ့ပါတယ်အဲ့ဒီလိုထုတ်ထားပေမဲ့နောက်တည့်ရမှာပဲပသိမ်ကြီးမြို့နယ်မှာဆိုင်ကယ်ကားတွေနဲ့အင်အားရကြီးဝင်းရံထောက်ခံပွဲလုပ်ခဲ့ကြပါတယ်ဒီနေ့မှာလည်းပသိမ်ကြီးမြို့နယ်မှာပ
ယုံကြည်တာကညွန်ပြထားတဲ့အချိန်ဘွားရေးလိုက်မှာအခုမက်မပါမဖြစ်လို့မက်ပါမက်ဒီကိုကျွန်တော်တို့ကျက်ပေးတယ်အဲဘယ်လိုသုံးသပ်ကြလဲဆိုတော့ဒါတော့သူတို့ရဲ့သဘောထားဆန္ဒတွေကတက်ကြွနေတော့မင်းကြီးကိုအားပေးတဲ့ပုံစံမျိုးနဲ့ LRD ကိုအားပေးတဲ့ပုံစံမျိုးနဲ့သူတို့ကသူတို့ဝန်ရံပြီးလက်ကြတယ်ကျွန်တော်တို့ဖြစ်ကြတာမဟုတ်ဘူးကျလို့အကြိုလာဘူးခဲ့ရပကြတာဆိုတော့ကျွန်တော်တို့ကျလို့ဆူနေပါတယ်ကျေးဇူးတင်ပါတယ်လို့ပြောပြတာအခုလိုလူစုလူဝေးနဲ့လက်လက်နေတာဟာကိုဗစ်ကပ်ရောဂါကာလမှာအန္တရာယ်များတယ်လို့လာရောက်ဝင်ရသူတူဖြစ်တဲ့ဦးမြင့်လွင်ကပြောပါတယ်အာကတော့ဘယ်လိုပြောမလဲဟိုရေးတာရက်ခံတယ်ဆိုပေမဲ့သူကျေးဇူးကိုအဲ့လိုပေါ့ခက်ခွာခွာနေနေလို့ရင်တော့ကိုကောင်းတာပေါ့ဗျာနော်တို့တော့အခုလိုမျိုးလူစုလူဝေးလို့တာတော့နည်းနည်းတော့အန္တရာယ်ရောများတာပေါ့ကိုဒီရောပါဘိုးနဲ့နေတော့အဲ့ဒီပါတီဘုလဲ့ဆိုပေမဲ့ဒီယောဂဖိုးနဲ့ကတ်တလိုင်းတော့ဒီလူလူခုလူကြီးလောက်တာတော့ယောဂဖိုးအတွက်အန္တရာယ်များတာပေါ့နော်အခုလိုပတန်ကြီးမြို့နယ်မှာဝင်းရံထောက်ခံပွဲတွေလုပ်နေတာကို NND ပါတီတိုင်းအွန်လိုင်းရေးကော်မတီအနေနဲ့သူတို့မသိရှိဘူးလို့ပြောပါတယ်လက်ရှိမန္တလေးတိုင်းဒေသကြီး NND ပါတီအနေနဲ့လူစုလူဝေးနဲ့မဲဆက်စည်းရုံးမှုကိုရာယီရန်နှက်ထားပေမဲ့ဝင်းရံထောက်ခံသူတွေရဲ့အင်အားပြလက်လက်ပွဲတွေကတော့နေ့စဉ်ဒီပါရှိနေပါတယ်ခင်ဗျာကျွန်တော်အောင်ကိုဦးပါ